ကနေပြီးတော့ပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ခုပြပေးမှာကတော့ Photoshop မှာအခြေခံသဘောတရားလေးတွေကိုပြန်လဲပြီးတော့ပြသပေးမှာဖြစ်ပါတယ်ဒီဥစ္စာကျွန်တော်တို့ Photoshop သုံးမှာဆိုရင် Photoshop ရဲ့ဒီ icon ပေါ်မှာနှစ်ချက်ထောက်ပြလိုက်ပါအဲဆိုရင်သူ့ရဲ့ software တွေကိုဝင်ပါလိမ့်မယ်နော်ခဏစောင့်ပြီးလိုက်ပါโอเคတကယ်လို့လင်းဝင်သွားပြီဆိုရင်ဒါတော့ Photoshop မှာဒီဥဆုံးကိုကဒီဇိုင်းတစ်ခုဆိုလို့ဆိုရင်စာရွက်တွေကိုအရင်ဆုံးခေါ်ရမှာဖြစ်ပါတယ်အဲတော့ကျွန်တော်တို့ကဒီကစာရွက်ခေါ်မယ်ဆိုရင်ဒီက create a new ဆိုတဲ့အဲ့လိုတစ်ချက်နေပြီလားနော်အဲ့မှာကျွန်တော်တို့ကဒီမှာကိုလိုချင်တဲ့ site တွေကိုလိုက်ပြီးတော့ရွေးချယ်ပြီးခေါ်လို့ရပါပြီဒါဆို customer ဆိုတာကကျွန်တော်တို့လိုချင်တဲ့ site တွေထည့်ပြီးတော့ခေါ်လို့ရပါတယ်တကယ်လို့မှကျွန်တော်တို့က A4 site တွေမသိဘူး A4 site တွေပါတကယ်လို့မသိလို့ခေါ်မယ်ဆိုရင်ဒီ print ကိုတစ်ချက်နေပါဒီမှာဆိုရင် A4 မှာလေးလာတယ်လေးခဲ့တယ် A5 A6 A3 B5 တွေအဆုံးရှိပါတယ်နော်တကယ်လို့မှဖိုတိုလေးပါဖိုတိုအတွက်သုံးမယ်ဆိုရင်တော့ဒီမှာဖိုတိုဆွဲရတယ်ကိုတစ်ချက်နေပြီးတော့ဒီမှာဖိုတိုမှာ 4sit တို့ CS5 တို့မှာဟိုရှိပါနော်အဲ့ရနေပြီးတစ်ချက်ဝင်ပြီးတော့နှိပ်ပြီးတော့မှ OK ကိုနှိပ်ပြီးလိုက်ရပါတယ်တကယ်လို့မှကိုကအဲ့လိုမဟုတ်ဘူးကိုယ့်ကိုလိုချင်တဲ့ site နဲ့တွဲမယ်ဆိုရင်ဒီဘက်မှာတော့ customer ကိုရွေးပြီးတော့အတောင်းရွေးပြီးတော့ဒီမှာ pixel ဆိုရင်ဒီမှာကိုလိုချင်တဲ့ pixel နေတာနဲ့ထည့်ပြီးတော့ခေါ်လို့ရပါတယ်ကျွန်တော်တို့မှာတိုင်းတာနေရာမှာပါရှိမယ်ဆို pixel ရှိမယ် inch ရှိမယ် centimeter ရှိမယ် millimeter ရှိရ point ရှိမယ်ဒီကတော့ကျွန်တော်မသိဘူးเนาะဒီကတော့ကျွန်တော်တို့အသုံးများတာက pixel ရဲ့ centimeter ရဲ့ inch ကအဲတုံးကကျွန်တော်တို့အသုံးများပါတယ်ဒီမှာတော့ကျွန်တော် inch ကိုယူလိုက်မယ် inch ကိုယူပြီးတော့ကျွန်တော်လိုချင်တဲ့ site ကိုထည့်ပြလိုက်မယ်နော် file အဲ့လိုမှပဲလောက်လိုက်မယ်နော် file ဒီကတော့မှကျွန်တော်တို့ကဒီမှာအထောင်အလဲရွေးလို့ရပါတယ်နော်ဒါတော့ version မှာကျွန်တော်တို့ကပုံမှန်ဆိုရင်300ပဲထားပါတယ်ဒီဇိုင်းတစ်ခုဆွဲဖို့လေဒီဇိုင်းဟိုပါနော်ဒီ website ဟိုပါ online design တွေပါဆိုလို့300ပဲထားပါတယ်နော်ဒီမှာ inch ရွေးတယ်ဆိုရင်ဒီမှာ pixel inch ကိုယူပါဒီလိုဒီမှာ centimeter ရွေးထားတယ်ဆိုရင်ဒီနေရာမှာ pixel centimeter ကိုရွေးပေးထားပါနော်ဒီ RGB မှုတွေမှာကြတော့ဒီဖုန်းတွေဒီ Facebook ပေါ်မှာတင်တဲ့ပုံတွေပါကြလို့ရှိရင် RGB မှုနဲ့သုံးတယ်နော် RGB color နဲ့သုံးတယ်ဒီ CMYK ကဒီ paper ဘိုင်းတွေဒီ offset ဘိုင်းတွေမှာတော့ဒီ CMYK သုံးတယ်နော်ကျွန်တော်ကဒီ RGB လေးနဲ့ပဲယူပြမယ်ဒါကတော့ဟိုကဒီ collect တဲ့စာရွက်ကအဖြူအောင်ခေါ်ပါလားအနက်အောင်ခေါ်ပါလားဒါကို background color ခေါ်ပါလား transparent ကအကြည့်ဘာမှမပါဘူး customer ဆိုတာကိုလိုချင်တဲ့ color ချိန်လိုက်တာနော်ကျွန်တော်အဲ့ဒီကအဖြူနဲ့ပဲသွားမယ်နော်ဒီကတော့ချိန်ပေးတယ်မလို့ပါဘူးအဲ့တော့ဒီမှာ create ကိုနှိမ့်လိုက်မယ်ဆိုရင်ကျွန်တော်တို့လိုချင်တဲ့စာရဲရပါပြီနော်ကျွန်တော်တို့လိုချင်တဲ့စာရဲလေးရပါပြီဒီမှာခဏနော်ဒီကောင်းတွေကိုဘယ်လိုဖော်ရမလဲဆိုတော့ဒီ box တွေကိုဘယ်လိုဖော်ရမလဲဆိုတော့ပြလိုက်ပါမယ်ဒီမှာဒီ box တွေကိုဘယ်လိုဖော်ရမလဲပြလိုက်ပါနော်ဒီဘက်က2 box လို့ခေါ်ပါတယ်အဲ2 box ကိုမတွေ့ဘူးဆိုရင်ဒီ window တွေကသွားပြီးတော့ဒီမှာ S7 ဆိုတာလေးကိုတစ်ချက်နှိပ်ပေးလိုက်ပါအဲဆိုရင် sorry window တွေက2ဆိုတာလေးရှိပါတယ်နော်အဲ့ဒါလေးတစ်ချက်နှိပ်မယ်ဒီ2 box လေးကြာလာပါလိမ့်မယ်တော့ဒီမှာ layer box ရှိမယ်နော် channel ရှိမယ်ဒီမှာ layer ရှိမယ် adjustment တို့ on ရှိပါမယ်နော်ဒါတစ်ဖြည်းဖြည်းနဲ့ပြပြပါမယ်နော်ဒီ layer box ကတော့ဒီ Photoshop ဟိုစတင်မဲ့ဆိုလို့နော်ဒီ layer လေးကိုနည်းနည်းကျွမ်းကျွမ်းကျင်ကျင်ဖြစ်နိုင်ဖို့ကနည်းနည်းလေ့လာပြရပါနော်ဒီကကြတော့ version ဘာလို့ခေါ်တာဒါ2 bar ဒီဘက်က2 bar နော်ဒါကြတော့ 3 bar Photoshop အဓိကဘာနဲ့တိဆောက်ထားတာဆိုတော့ဒီ pencil လေးနဲ့တိဆောက်ထားတာပါနော်ဒီမှာကျွန်တော်တို့ဒီမှာ color တစ်ခုပြင်ပါနော် color တစ်ခုခေါ်မယ် color ဒီပေါ်မှာ color တစ်ခုဖြစ်မှာဆိုရင်ဒီဘက်မှာဒီလိုတစ်ခါတန်းဖြစ်မယ်ဆိုတော့ဖြစ်လို့ရပါတယ်ဟုတ်နော်ဒါတန်းဖြစ်နေပါတယ်သူ background color မှာတစ်ခါဖြည့်ပြီးသက်ဖြစ်ပါလိမ့်မယ်နော်ဒီလိုပေါ်နောက်ပြန်ခေါ်မယ်ဆိုရင်ဟာ control Z ကိုအဲ့လိုမဖြည့်ချင်ဘူးဆိုရင်အသက်ခေါ်မှာပါနော်ဒီကပေါင်းလေးတစ်ချက်နေလိုက်ရင်ဒီမှာ layer တစ်ခုကျလာပါပြီအဲ့ layer နေပြီးတော့ဖြည့်လိုက်လို့ရပါတယ်
Photoshop ဒီမှာနော် pencil တုံးလေးတွေနဲ့တိစောက်ထားတာဖြစ်ပါတယ်ဒီမှာ pencil တုံးလေးတွေနော် pencil တုံးလေးတိစောက်ထားတာပါပြီးတော့ကျွန်တော်တို့ဒီမှာပါပြရမှာဆို Photoshop မှာ350တူပါနော်ဒီ module လေးပါနော် module လေးကဘယ်လိုသုံးရလဲဆိုရင်ဒီမှာနော်ဒီဆွဲသွားတာလေးပြတာပါနော်အဲတော့ကျွန်တော် module 3ခုလေးကိုပြပါနော်အဲကျွန်တော်ကတလာ2ကိုတစ်ချက်ပုံလေးဆွဲလိုက်ပါမယ်နော်ဒီမှာအရောင်လေးတစ်ချက်ဖြစ်မယ်အထက်က module ရဲ့အားသာချက်ကကျွန်တော်တို့ဒီမှာ module လေးပေးလာပါနော်တို့ကဘာလုပ်နေရလဲဆိုတော့ဒီကိုလိုချင်တဲ့ပုံမျိုးကိုရွှေ့ပေးလို့ရပါတယ်ဒါတော့ဘာလို့ဒါ module ဆိုရင်သူက option ဘာမှပါလဲဆိုရင်ဒီမှာ layer ဆိုရင်ဒီည layer မှာဒီသူ့ရဲ့ layer ပဲပြပေးရပါ group ဆိုရင်ဒါ group ကိုဒီမှာ group မရှိတော့ဘူးနော် group ဆိုရင် group of select ကိုပုံဆွဲပေးရဖြစ်ပါတယ်နော်အဲဒါကျွန်တော်ဒီဟာကို layer မှာပဲထားပေးပါနော်ပြီးမှဒီ auto start ဆိုတာလေးကို auto select ဆိုတာလေးကိုချက်ရှင်းပြပေးပါမယ်ဟောဒီကောင်လေးကိုပိတ်ထားလိုက်မယ်ဆိုရင်ကျွန်တော်ဒီကောင် layer ပေါ်မှာပဲဆွဲလို့ရပါမယ်ဒီကောင် layer ပေါ်မှာထားပြီးတော့ဒီကောင်လေးဆွဲကြည့်ပါရပါတော့ဒီကောင် auto select မပေးတော့ပါဘူးနော်ဒီကောင်မပါတော့ပါဘူးဒါမှဒီကောင်လေးပေါ်မှာထောက်ပြီးတော့ဒီ auto select လေးကိုဖွင့်ပြီးတော့ဆွဲမယ်ဆိုရင်ဒီကောင်လေးဆွဲလို့ရပါသေးတယ်နော်ဒီကောင်လေးပိတ်ပြီးတော့ဒီပေါ်မှာဒီကောင်ပေါ်မှာထောက်ပြီးဒီအောက်ကစိမ်းကိုဆွဲမယ်ဆိုရင်ဆွဲလို့ရပါတော့ဒီ selection ဝင်နေတဲ့ဒီ layer ဝင်တော့သူကဆွဲသွားပြီပါဒီကောင်လေးကျွန်တော်တော့ဖွင့်သုံးပါတယ်ပြီးတော့ဒီဘက်ဟာလေးက alignment ချိန်တာလေးပါနော်ဒီကောင်လေးကိုတစ်ချက်နေပြီးတော့ဒီက control ရဲ့ A ဒါဆို selection အကုန်လုံးသွားပြီနော်ဒီကောင်ဆိုရင်အလဲတက်တဲ့ချိန်တာဒီကောင်ဆိုဘေးကိုချိန်တာဒါဆိုရင် ဟိုဘက်ဘေးဒီဘက်ဘေးဒီကောင်ဆိုအလဲတက်တဲ့ဒီကောင်ဆိုအောက်ဟောဒါပါနော်ဒါမို့ဆိုလေးကဒီကောင်မှာဒါသုံးမှုပါတယ်ပြီးတော့ဒီဘက်ကလောကတလာမာခွေတူရဲ့အကြောင်းလေးကိုတစ်ချက်နည်းနည်းရှင်းပြပေးပါနော်လောကတလာမာခွေတူကဒီမှာကိုလိုချင်တဲ့ဆက်လက်လေးတွေကိုကိုလိုချင်တဲ့နေရာလေးတွေကိုဒီမှာလေးခွက်လောက်လေးလောက်ကွာလေးဆက်လက်လေးဆွဲတာပါနော်တော့ဘယ်လိုဆွဲပြမလဲဆိုတော့ဒီကောင်ပေါ်မှာဟိုလိုချင်ပါတန်ဖိုးလိုချင်ပါနော်ဒီကောင်ပေါ်မှာကျွန်တော်ဒီဝါလေးပဲလိုချင်တယ်ဆိုရင်တန်ဖိုးလေးဆက်လက်လေးပြီးတော့နှိပ်ပြီးတော့control G နဲ့ပွားလိုက်မယ်ဆိုရင်control G နဲ့ပွားမယ်ဆိုရင်အဲဆိုရင်ဟိုလေတပုတ်ထပ်ပေါ်လာပါနော်ဒါဆိုတော့ကျွန်တော်ဆက်လက်ဆွဲလိုက်တာနော် sorry နော်ဆက်လက်မှဒီလိုဆွဲဆိုရောဒီစားတဲ့ layer လေးလောက်ပါနော် control G ဆိုရင် okay ဒါဆိုရင်တော့ဒါတော့သူရှာကာလာလေးကိုလိုချင်တဲ့နေရာအစိပ်ပိုင်းလေးကိုပဲကျွန်တော်တို့ဖြတ်ပြီးယူလိုက်တာဖြစ်ပါတယ်နော်ပြီးတော့ဒီကောင်လေးကမလုပ်လို့ရသေးရဲ့ဆိုတော့ဒီကောင်ကကိုလိုချင်တဲ့အနေထားအောင်ဆိုတောင်းမစရီကမှဖြစ်ဖြစ်စရီရမှဖြစ်ဖြစ်ဆွဲပြီးတော့ကိုလိုချင်တဲ့ကာလာကိုဒီက layer လေးတစ်ခေါ်ပြီးတော့ကိုလိုချင်တဲ့ကာလာကိုဖြည့်ပေးရပါနော်ဒါဆိုဖြည့်မယ်ဆိုရင်ဒီမှာ page လေးရှိရဲဆိုတော့ဖြည့်ပေးလေးရပါနော်ဒါဆိုသူဆွဲတာဒီလိုတောင်းစတူဒီယမ်ပုံလေးတွေဆွဲလို့ရတယ်လို့ခုနလိုပဲ select မှတ်ပြီးတော့လည်းလုပ်ပြီးလို့ရပါနော်သူ selection ဖြောက်တယ်ဆိုရင်တော့ control ဒီပါနော်ဒီမှာ select ထဲမှာဒီ select ဆိုတာcontrol ဒီပါနော်ပြီးတော့ပြီးတော့ elevate ကမှာကိုတူ elevate ကမှာကိုတူကကျွန်တော်တို့ဘာလို့သုံးပြီးလဲဆိုတော့ဇဝိုင်းပုံတွေဘဲဥပုံတွေကိုဆွဲရမှာသုံးပြီးပါတယ်နော်တကယ်လို့ကျွန်တော်တို့ကဒီဆွဲရမှာညီကျင်တယ်ဆိုရင် shift ကလေးကိုဖိပြီးတော့ keyboard က shift ကိုဖိပြီးတော့ဆွဲမယ်ဆိုရင်ညီပါနော်ဇဝိုင်းကိုညီချော့ပါမယ်ဒါလို့မှကျွန်တော်တို့က shift ကိုမဖိဘဲနဲ့ဒီတိုင်းပလင်းဆွဲမယ်ဆိုရင်ဘဲဥပုံကိုလိုချင်တဲ့ပုံတွေထားဖို့ဆွဲလို့ရပါတယ်နော်လူလည်းဒီဘောကဒီဘောကဒုနဲ့တူပါပဲကိုဆွဲတယ်ကိုလိုချင်တဲ့ပုံစံဆွဲတယ်ဆွဲပြီးတော့ဒီမှာ color လေး layer လေးခေါ်ပြီး color လေးဖြည့်ပြလို့ရှိရင်ကိုလိုချင်တဲ့ပုံစံလေးရပါတယ်နော်ဒါကကျွန်တော်စမ်းဆွဲပြတာမို့လို့ပါနော်အတူပါပဲခင်ဗျပြီးတော့သူ့အောက်ကဒီမှာ sign on ဟိုမှာကိုတူတာဒီကောင်ကျတော့ရှင်းပါတယ်ဒီကောင်ကျတော့ဒီဘယ်လိုလုပ်ရမလဲဒီလိုအလှမြင့်ရောက်ဆွဲတာပေါ့သူကျတော့တန်ဖိုးလိုက်ချိန်နေတာမျိုးပေါ့နော်တို့တစ်ချက်နေတဲ့ခါနဲ့ selection ဝင်သွားပြီကိုကမှတစ်ချက်ပြမှာနော်အဲ့ဒါပဲဆိုနေတယ်ပဲဆို
တို့ edit တွေက fail နေပါပြီနော်โอเคနေမယ်ပါစေ selection ဝင်ဒီမှာနော်ဒီလေးပါနော်အပြောင်းတောင်းဒီလေးဒါသူကြတော့ဘာမှသုံးလို့ရမလဲဆိုတော့သူ့ကိုဒီစာအုပ်ဒီဇိုင်းတွေ line တွေပါဆိုတဲ့နေရာမျိုးမှာဆိုတော့နော်သူ့ကိုထည့်ပြီးသုံးပြီးပြရအောင်ဒါဆိုကျွန်တော် stop ပတ်ပြလိုက်ပါလားနော်ဒါဆိုကြီးဖြစ်ပါပြီဒီကောင်နဲ့ပြီးတော့ဒီကောင်လေးကကြတော့လေဒီကို line တွေပါဆွဲတာပေါ့နော်ဒီမှာဆိုရင် line ဆွဲတာတာပေါ့နော်โอเคအဲ့ဒါဒီမှာဆောင်းဆွဲပါပါပြီအဲ့လိုမြင်းချောင်းဇရာခွက်တွေပါဆွဲတဲ့နေရာမှာဆိုတော့ဒီကောင်လေးတို့သုံးပြီးပြလို့ရပါတယ်ဒီကောင်လေးကိုတော့အသုံးပြုပြလို့ရပါတယ်ရှင်းမယ်လို့တော့တင်ပါတယ်နော်တကယ်လို့မရှင်းဘူးဆိုရင်ကျွန်တော်ရဲ့ဒီဗီဒီယိုရဲ့ comment box မှာရေးခဲ့ပေးလို့ရပါတယ်အစီအမံလို့ပေါ့နော်ကျွန်တော်ပြန်လည်ပြီးတော့ရှင်းပြပေးပါမယ်ပြီးတော့ကျွန်တော်အဲဒီဒူးလေးကူလေးရဲ့ဒီကောင်ရဲ့ပြီးတော့ကျွန်တော်နောက်ထပ်ဒူးတွေကိုကျွန်တော်နှားတဲ့ဗီဒီယိုမှာပြန်လည်ပြီးတော့ပြသပေးပါဖြစ်ပါတယ်နော်ကျွန်တော်ရဲ့ဒီဗီဒီယိုလေးမှာလူချင်းမင်းတို့ဒီတော့မိတ်ဆွေတို့အသိပညာတွေကြားရဆိုရင်တော့ကျွန်တော်ရဲ့ဒီဗီဒီယိုလေးကိုlike လေးနှိပ်ခဲ့ပြီးတော့ကျွန်တော်ရဲ့ channel လေးကိုလည်း subscribe လေးနှိပ်ခဲ့ပေးပါခင်ဗျာတကယ်လို့လူချင်းမျိုးတို့မှာဒီ channel မှာဒီခုတင်ဆက်ပေးတဲ့ဗီဒီယိုမှာနားမလည်တာတွေပါရှိရဆိုရင်ကျွန်တော်ရဲ့ဒီ comment box မှာလာပြီးတော့ပြောလို့ရပါတယ်အားလုံးပဲကျေးဇူးတင်ပါတယ်ကျွန်တော်ဗီဒီယိုလေးကိုဒီ